လုံးပဲမင်္ဂလာပါအင်္ဂါလိုက်ခံကြပြနေကြတဲ့ကျေးဇူးပါတယ်အခုကတော့ The Love Note ပေါ့နော်ဆရာမမွန်ဟော်စီရဲ့ကက်လေးကိုစပြီးမှဖြစ်ပါတယ်ဒါလေးတွေကတော့မြန်မာစာလေးတွေနဲ့ဆိုတော့လေရန်ရောဘာသာပြန်ဆရာမဟုတ်ပေါ့နော်ကျမလည်းဘာသာပြန်နဲ့အားနေတယ်ပေါ့နော်အဲဆိုလို့ရှိရင်လည်းကိုတွေးသလိုတွေးပေါ့နော်ဒီရဲ့ Oracle ကတ်တွေတော်တော်များများကတော့ကိုတွေးတဲ့အတိုင်းကတော့မှန်တယ်ပေါ့နော်တစ်ဖက်လူစီရတဲ့ရိုးသားမှုကိုလိုချင်နေဆိုရင်ကိုတိုင်ကရိုးသားမှုရှိဖို့လိုအပ်ပါတယ်တဲ့အရန်ထူးဆန်းနေပေါ့နော်ဒီထဲမှာ44ကဲရှိရဲကျွန်မဆွဲလိုက်တိုင်းအများအဖြစ်ဒီဥစ္စာအများအဖြစ်ထွက်တယ်ပေါ့နော်ဒါဆိုလို့ရှိရင်တော့အင်ဂျယ်ကဒါကို message ပေးချင်တာဖြစ်နေရှင်ရေစက်တွေရှိလို့ကြုံဆုံရတာမှန်ပြီမဲ့သူဟာကိုနဲ့မတူတဲ့လူတစ်ယောက်တာဖြစ်ပါတယ်တဲ့ဒါလေးလည်းအတွေးကြီးချဲ့လို့ရတယ်ပေါ့နော်အများကြီးတွေးလို့ရပါတယ်အများကြီးတွေးကြပါရှင်ပို့ပြီးခိုင်မဲတဲ့အဆင့်တစ်ခုကိုတက်ဖို့အခြေအနေဖြစ်လာတာပါတဲ့ဟုတ်ကဲ့အခုကျမတို့ကြုံတွေ့နေရတဲ့အရာတွေဟာကျမတို့ရဲ့နောက်တစ်ဆင့်တက်ဖို့ကြုံလာတယ်လို့လည်းတွေးလို့ရတယ်ပေါ့နော်ဟုတ်ကဲ့ဖြစ်နေတဲ့အရာတွေအားလုံးအတွက်လည်းဝမ်းနည်းပူဆွေးရပါတယ်ဒီအတွက်ကြောင့်လည်းကျမဒီလို message လေးကိုပေါ့နော်တစ်နေ့တစ်ခါလောက်တင်နိုင်အောင်အများနဲ့ပြန်စူးစမ်းနေပါတယ်ရှင်ကျမအတန်ကြောင်းမလို့တစုံတစ်ယောက်ကထိခိုက်မှုရှိခဲ့လို့ရှင်လည်း sorry ပါစိတ်မကောင်းပါဘူးတကယ်လို့ကျမအတန်လေးကြားရအောင်နဲ့စိတ်ချမ်းသာမှုဖြစ်တယ်ဆိုရင်လည်းကျမအရင်ဝန်သားပါတယ်ရှင်ဒါကတော့ဆရာမမွန်ဟော်စီရဲ့ Cycle of Love Power of Light ဆိုတဲ့ကလေးကိုစပြီးမှဖြစ်ပါတယ်ကိုယ့်ရဲ့ကောင်းမွန်တဲ့စွမ်းအင်တွေ positive energy တွေကိုအမြင်တစ်ထက်မြင်အောင်မြင်ယူတတ်ဖို့လိုပါတယ်တဲ့အကောင်းသောအတွေ့အကြုံဒါတွေးဖို့ပြောတာပါရှင်ဒါကတော့တနေ့မှာတဲ့စိတ်ကိုတဲ့အမိုက်ရှင်းပေးပါတဲ့မကောင်းတာတွေမပြောဘူးမတွေးဘူးမလုပ်ဘူးဆိုတဲ့တတိရှိနေသမျှတဲ့စိတ်အမိုက်တွေရှင်းပြီးသားဖြစ်နေမှာပါတဲ့ဒါကတော့ကျမတို့အများအားလုပ်တဲ့အရာပေါ့နော်အဓိကတော့ meditation ထိုင်တာမျိုးလည်းရတယ် healing ဆောင်းနားထောင်ရင်းနဲ့လည်းရတယ်ပေါ့နော်ကျမတို့တဏီကုံစိတ်ရှုပ်ရတဲ့အရာလေးတွေကိုလည်းရှင်းထုတ်ဖို့လိုပါတယ်ကျမတို့အိမ်မှာညစ်ပတ်နေလို့ရှိရင်တန့်ရှင်းရေးလုပ်ရတယ်လို့ကျမတို့စိတ်တွေညစ်ထွေးနေလို့ရှိရင်လည်းတန့်ရှင်းရေးလုပ်ရပါတယ်ရှင်အဲ့ဒီတန့်ရှင်းရေးလုပ်တာကတော့ meditation ကတော့အကောင်းဆုံးပေါ့နော်ဒါပေမဲ့ဖျားစာရွတ်တာမျိုးလေးတွေမေတ္တာပို့တာမျိုးလေးတွေလည်းကောင်းပါတယ်ရှင်ကိုရဲ့မေတ္တာစေတနာတွေကိုအတိအမှတ်မပြုတဲ့သူတွေဆိုတာလည်းရှိနေအောင်ပါပါတဲ့ဒါဟာသူကိစ္စဖြစ်ပြီးကိုနဲ့ဘာမှမသက်ဆိုင်ပါဘူးတဲ့သူတို့ဟာတဲ့ကိုတဲ့စိတ်ဆင်းရဲအောင်လုပ်ခဲ့ပြီးမဲ့ကိုကတော့ဘသူ့ကိုမှစိတ်ဆင်းရဲအောင်မလုပ်ခဲ့သူအဖြစ်ဝမ်းမြောက်နေဖို့ကအဓိကပါတဲ့ဟုတ်ပါတယ်ကျမတို့ကလေသူကောင်းရင်ကိုကောင်းမယ်ဆိုတာစကားပဲပေါ့နော်တကယ်တမ်းတော့သူမကောင်းလဲကိုကောင်းတာမှသာလူတော်လူကောင်းနေရဲ့အလုပ်ဖြစ်ပါတယ်ဒါကြောင့်မလို့သူမကောင်းလဲကိုကောင်းပေးလိုက်ပါတကယ်လို့ तू ကလူဆိုးဖြစ်ခဲ့မယ်ဆိုရင်တော့ဒါဟာ तू ပဲဖြစ်ပြီးတော့ကျမတို့ကိုယ်တိုင်ကတော့ကောင်းမှလာဖြစ်ပါတယ်ကျမတို့ကောင်းချင်းဒီကျမတို့ပဲဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ဆရာမမွန်ဟော်စီရဲ့ကလေးကိုဆက်ပေးတာပါအားလုံးပဲကျမ်းမာချမ်းသာလို့ရဆန္ဒပြပါစေကောင်းသောသူများနဲ့ကတွေ့ဆုံနိုင်ကြပါစေရှင်